ဆက်ပြီးရေသွဲမှန်ကုန်ပစ္စည်းများထုတ်လုပ်ပေးနေသော PMG မြန်မာတောက်ရေတန်းကိုတောက်နေတယ် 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 PMG မြန်မာတောက်ရေတန်း